ဥတန်ရေခင်မှာပါဝင်ခဲ့မှုနဲ့ဖမ်းဆီးခံခဲ့ရတဲ့နိုင်ငံရေးကျင်းသားဟောင်း6494ရဲ့ရေခင်များနဲ့မြန်မာနိုင်ငံဆောင်းနေသူစာရေးဆရာမများနှောင်းညူရဲ့လှေခွက်ကြီးကြံဆန်းခဲ့ပါသည့်ဆောင်းတူကိုမေ24ရက်နေ့ကတော်ဝင်ဂါရန်ဟိုတယ်မှာတပြိုင်နက်တည်းမိတ်ဆက်ခဲ့ပါတယ်။စာရေးဆရာမများနှောင်းညူကတော့မဆလာမိခံသူတွေဟာသူ့ဖခင်ဖြစ်သူဦးဝင်းတင်ညူနဲ့နိုင်ငံရေးကျင်းကြသူတွေကိုထောင်သွင်းကျင်းချနှိပ်ဆက်ခဲ့ပုံတွေမဆလာလန်းစင်ဆိုတာလူလူကိုနှိပ်ဆက်ညှိမ့်မဲ့တဲ့စနစ်ဖြစ်တဲ့အကြောင်းအရာတွေကိုစူးစီးရေးသားထားတယ်လို့ဆိုပါတယ်။အမိုင်းဝင်ဆောင်ထုတ်ဝေနိုင်ဖို့အတွက်အချက်လက်မှန်ကန်စွာရရှိဖို့ဟာလေအခက်အခဲတစ်ခုဖြစ်တယ်လို့ထုတ်ဝေသူရဲ့ပံ့ပိုးပေးမှုလည်းလိုတယ်လို့ဆိုပါတယ်။အဖေရဲ့အဖေဆိုတာဥတင်ဝင်းညို့ပေါ့နော်ဥတင်ဝင်းညို့ရဲ့ဥထွန်းလင်းရဲ့ဥသန်းစိန်ရဲ့ဥတင်အေးကျော်ရဲ့ဥစော်ဖေရဲ့သူတို့၅ယောက်ကိုဒီမဆလာလို့နာမည်ခံထားတဲ့လူတွေကဘယ်လိုနှိပ်စက်ခဲ့တဲ့အတွက်ကြောင့်မလို့ထောင်ထဲအကျဉ်းကျရတဲ့အကြောင်းနော်နိုင်ချင်းဖြစ်ရတာပေါ့အဲ့ဒါလေးကိုဆက်မှာပြောချင်လို့နောက်ပြီးတော့ဒီမဆလာဆိုတာနောက်စဉ်ဘယ်လိုပဲရေးထားရေးထားလောက်ကင်နေတဲ့လူတွေပေါ်မှာမူတည်ပြီးတော့လူတို့ကနှိမ့်ဆက်ညှိမ့်ပန်းခြင်းကိုခံရတာပဲဆိုတော့ဆင်မအဲ့ဒါပြောပြခြင်းကိုဆင်မအိစာကိုရေးခဲ့တာကမြန်မာနိုင်ငံမှာဖြစ်ပေါ်ခဲ့တဲ့ရီးခင်းတွေကြောင်းရေးသားထားတဲ့ဆိုတော့6494ကတော့ပညာရေးဥပဒေကိုကန့်ကွက်ဆန္ဒပြတဲ့တပိတ်မောက်ကျောင်းသားတွေရဲ့ထောင်ကျခံစေအတွက်ရမုံငွေရရှိအောင်ဒီစာအုပ်ကိုထုတ်ဝေတာလို့ဆိုပါတယ်အခုဒီကလည်းကျွန်တော်ကျောင်းသားတွေကိုသူတို့တွေရဲ့ဒီထောင်ကြခံနေရတာဈေးစကားတွေပါလေရပါသေးတော့ဆိုပြီးသူတို့ရောင်းဝယ်တွေလှူလိုက်တာအဲစောင်း2000ရိုက်တယ်1500လှူလိုက်တယ်500တော့ကျွန်တော်မိတ်ဆွေတွေဝေမောင်းပါတော့ဒီစောင်းနှုတ်လုံးကိုဝိစာပြေကထုတ်ဝေတာဖြစ်ပြီးမျိုးသက်တဲ့လူငယ်တွေဟာလောကရန်ကိုအန်တုနိုင်ဖို့သမိုင်းစာပြေတွေများများဖတ်ရှုပေးဖို့လိုအပ်တယ်လို့ဒီလိုစောင်းမျိုးတွေစက်မပြတ်ပေါ်ထွက်လာရင်လူတို့ရဲ့အသည့်တွေဟာလည်းကောင်းတဲ့ဘက်ကိုပိုပြီးဥတီလာမယ်လို့စာရေးဆရာမမအီကယုံကြည်နေပါတယ်။လူဆက်တွေကိုပြောချင်တာတော့ဒီလိုသမိုင်းဆိုင်ရာစာအုပ်တွေကိုဖတ်ကြည့်မှဒီကိုယ်နိုင်ငံအကြောင်းကိုယ်လူမျိုးအကြောင်းအချုပ်သူတွေနဲ့ပြည်သူအကြောင်းသိရမှာဖြစ်တယ်။အရာရာကိုသိထားမှလည်းလောကရန်မှာခံနိုင်ရင်ရှိမယ်လောကရန်ကိုအန်တုနိုင်မယ်ပေါ့နော်။အဲကြောင့်စာအုပ်ပဲများများဖတ်ကြပါလို့ဆရာမအနေနဲ့တိုက်တွန်းချင်တယ်။အရင်တော့ဆိုရင်ဒီလိုစာမျိုးတွေကလေထွန်းကားခွင့်မရှိဘူးပေါ့နော်။ဒီဘက်ခေတ်မှာထွန်းကားလာတဲ့အတွက်ဘာပဲဖြစ်ဖြစ်ဒီမိုကရေစီအစိုးရလို့ပြောတဲ့ဦးသိန်းစိန်အစိုးရကိုလည်းဆရာမတို့ကကျေးဇူးတင်ရမှာပါအရင်တော့ဆိုရင်ဒီလိုစောင်းမျိုးတွေကိုဆရာမတို့ရေးလို့လည်းမရဘူးထုတ်ဝေလို့လည်းမရဘူးဒီလိုပွဲမျိုးလည်းကျင်းပလို့မရပါဘူး